လုံးပဲမင်္ဂလာပါလူမှုမီဒီယာရေပေါ်ကလောက်ကျန်အကြောင်းအရာမှားတွေကိုအပတ်စဉ်ဖော်ထုတ်တင်ဆက်ပေးနေတဲ့ PPTV ရဲ့သတင်းလာကျင်းလာအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ပြောပြပေးမယ့်အကြောင်းအရာတွေကတော့ MNDAA ကလာရှော့မြို့မှာတအိမ်တယောက်စစ်မှုထမ်းဖို့အတွက်စည်ရင်းကောက်ယူနေတယ်ဆိုတဲ့အကျဉ်းဂျင်တလေးမြို့တိုက်ပွဲမှာအရခတ်တက်တော် AA ဘက်ကအကြဆုံးများတယ်ဆိုတဲ့လောက်ကျန်ထားတဲ့သတင်းမှနဲ့PDF တွေကမန္တလေးမှာလူသက်ပြီးရွှေထဲတွေလူယူသွားတယ်ဆိုတော့ကျင်းအကြောင်းအရာမှားတွေပါလာရှော့မြို့မှာအုတ်ချုပ်ရေးရန်တရာစတင်အကောင့်ထဲပေါ်နေတဲ့ MNDAA ကိုစစ်ကောင်စီလော်ဘီတွေကတနေ့တစ်မျိုးမရိုးရအောင်ကိုအောက်လုံးထိုးတိုက်ခိုက်မှုတွေနဲ့တရင်မှားတွေဖြန့်ချိနေတာပါအခုလည်းပဲပြည်သူတွေ MNDAA ကိုအထင်လွဲစေဖို့အတွက်ကျင်းတစ်ခုကိုဖန်တီးပြီးတော့ဖြန့်ချိနေပါတယ်စစ်ကောင်စီလော်ဘီကြော်စွာ Telegram Channel က MNDAA ကလာရှုံမြို့မှာတအိမ်တယောက်စစ်မှုထမ်းဖို့အတွက်စည်ရင်းကောက်ယူနေဆိုရနဲ့အဲ့ဒီတပ်သားအစ်စ်တွေကိုထောက်ပံ့ဖို့အတွက်လည်းတအိမ်ထောင်ကိုဇက်9သိန်းကောက်ယူနေတယ်ဆိုပြီးတော့ရေးသားဖြန့်ချိနေတာပါအဲ့ဒီ post ကိုတော့အယောက်ပေါင်း294ယောက်က like လုပ်ထားပြီးတော့900ယောက်က comment ပေးထားပါတယ် viewer ကတော့15600ရှိတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွယ်မှားနေတာပါလွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာလာရှော့မြို့ရှိမဟာမိတ်တပ်ဖွဲ့ကစစ်မှုမထမ်းမနေရဇာနတ်ရိတ်ကပေးဆောင်ခြင်းနဲ့လူငယ်စုဆောင်ခြင်းလုံးဝမရှိဘူးဆိုတာနဲ့ MNDAA ကပြည်သူတွေရဲ့အကျိုးရှိဘဝကိုထိခိုက်စေတဲ့ဘဲအရာကိုမှလှုပ်ဆောင်မှာမဟုတ်ဘူးလို့ရေးသားခဲ့ကြပါတယ်MNDAA ကလာရှော့မြို့မှာလူထုတွဲဆောင်ပွဲပြုလုပ်ပြီးတော့ပြည်သူတွေကိုအခုလိုအသိပေးပြောကြားခဲ့တာပါ။ဒါ့အပြင်အချို့သောလူများကမလိုလားအပ်သောကောလာဟလများကိုဖြန့်နေသောကြောင့်အဲ့ဒါတွေကိုမယုံကြည်ကြဖို့နဲ့မဟာမိတ်တပ်ကိုကြောက်လန့်စရာမလိုဘူးဆိုပြီးတော့လည်းထည့်သွင်းပြောကြားခဲ့ပါသေးတယ်။ရခိုင်ပြည်မှာစစ်ရေးအထိနာနေတဲ့အကြမ်းဖက်စစ်တပ်အတွက်သူ့လော်ဘီတွေကသတင်းမာတွေကိုဖြန့်ချီပြီးတော့ပြည်သူတွေကိုကြင်ထက်နေပါတယ်စစ်ကောင်စီလော်ဘီကိုသက် Telegram Channel ကတော့ကွာမြို့နယ်ကျင်းတလီမြို့တိုက်ပွဲမှာအရခတ်တက်တော် AA ဘက်ကအကြဆုံးများတယ်ဆိုတာနဲ့အလောင်းတွေထဲမှာကလေးစစ်သားအလောင်းတွေလည်းပါရှိနေတယ်လို့ရေးသားဖြန့်ချီနေတာပါအဲ့ဒီ post ကိုတော့928ယောက်က like လုပ်ထားတာကိုတွေ့ရပါတယ် viewer ကတော့6054ယောက်ရှိပြီးတော့131ယောက်က share ထားပါတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့အထုံးစံအတိုင်းပဲလွဲမှားနေပါတယ်လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကအရကတ်တက်တော် AA ကသိမ်းပိုက်ထားတဲ့ဂျင်းဒလီမျိုးကိုစစ်ကောင်စီတပ်တွေကလေကြောင်းကနေဘုံတဲတိုက်ခိုက်နေတယ်ဆိုတာနဲ့စစ်ကောင်စီတပ်ရဲ့လေကြောင်းနဲ့ရေကြောင်းကနေလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေကြောင့်ပြည်သူတွေရဲ့နေအိမ်တွေဈေးတွေနဲ့ဘာသာရေးအဆောက်အအုံတွေပျက်စီးခဲ့ရတယ်လို့ရေးသားဖော်ပြခဲ့ကြတာပါစစ်ကောင်စီတပ်တွေကအစ်ရဲမှရှုံးနေတဲ့အခါတိုင်းအရက်သားပြည်သူတွေနေထိုင်ရာနေရာတွေစာသင်ကျောင်းတွေဈေးတွေဘာသာရေးအဆောက်အအုံတွေကိုလေကြောင်းကနေပုံကျဲတာလက်နက်ကြီးနဲ့ပစ်ခတ်တာတွေအမြဲလုပ်နေကြပါပဲမန္တလေးမြို့ကိုပြည်သူ့ကာကွယ်ရေးတပ် PDF တွေကဝိုင်းရံထားတဲ့အတွက်စစ်ကောင်စီကတော့မြို့ထဲမှာလုံခြုံရေးတွေတင်းကျပ်နေပါတယ်။အဲ့လိုတင်းကျပ်နေတဲ့ကြားတွေကမန္တလေးမြို့မှာဒုစရိုက်မှုတွေများပြားနေပါတယ်။အဲ့လိုဒုစရိုက်မှုတွေဖြစ်တိုင်းစစ်ကောင်စီလော်ဘီတွေက PDF တွေကလုတာပါဆိုပြီးတော့ထိုးချလေရှိပါတယ်။အခုလေလာပြန်ပါပြီစစ်ကောင်စီ Telegram Channel တစ်ခုဖြစ်တဲ့ People Media ကမန္တလေးမှာလူသက်ပြီးရွှေထဲတွေလူယူသွားတဲ့ဖြစ်စဉ်ကို PDF တွေကလှုပ်ဆောင်ခဲ့တာဆိုပြီးတော့ချင်းထဲပြန့်ချီနေပါတယ်အဲ့ဒီ post ကိုတော့313ယောက်က like လုပ်ထားတာကိုတွေ့ရပြီးတော့ viewer ကတော့22934ယောက်ရှိပါတယ်12ယောက်က comment ပေးထားတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွယ်မှားနေပါတယ်။လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာကမန္တလေးမြို့အောင်မြေသာဆန်မြို့နယ်ရွှေတချောင်းမြောင်းပေါ်ညောင်ပင်စင်းအနီးကတစိကောင်းရောင်းတဲ့နေအိမ်ကိုအဂတ်19ရက်ညနေပိုင်းလူတစုကဈေးဝယ်ဟန်ပြုကနေအိမ်ထဲဝင်ရောက်ပြီးအိမ်ရှင်မျိုးသမီးကြီးကိုတတ်ကကိုမဝက်ဆင်ထားတဲ့ရွှေထည်ပစ္စည်းတွေလူရက်သွားတယ်လို့ဒေသခံတွေရဲ့ပြောကြားချက်နဲ့ဖော်ပြခဲ့ကြပါတယ်
အဲ့လိုဖော်ပြထားရမှာလဲဘယ်အဖွဲ့အစည်းဘယ်သူတွေကလှုပ်ဆောင်နေဆိုတာကိုမသိရှိရသေးဘူးလို့ဖော်ပြထားပါတယ် People Media Channel ရဲ့ဖော်ပြချက်ကတော့လှုပ်ကြံဖန်တီးထားပြီးတော့မှတင်ပြထားတဲ့အကြောင်းအရာမှပဲဖြစ်ပါတယ်ကဲဒီတစ်ပတ်တည်းကျမတို့ရဲ့သတင်းလာကျင်းလာတင်ဆက်မှုကိုတော့ဒီမှာပဲရန်နာလိုက်ပါမယ်ရှင်။မိဘပြည်သူများအားလုံးဘေးကင်းလုံခြုံပြီးတော့လှုပ်ကြံထားတဲ့အကြောင်းအရာမှားတွေကနေကင်းဝေးပျော်ရွှင်နိုင်ကြပါစေရှင်။